အခြေခံ English မှာ see ဒီလို့ပြောရဲဆိုရင် right ကိုပဲပြပြမြင်ကြတာပေါ့နော်အဲ့တော့ပြောမယ်ဆိုရင်ငါကကားစီးနေရဆို I am riding a car လို့သုံးလို့မရပါဘူးအဲ့တော့ပြောမယ်ဆိုရင် right ကသူ့နေရာနဲ့သူသုံးရတာမျိုးဖြစ်ပါတယ် right နဲ့ပတ်သက်ပြီးသူကရင်နဲ့ကြည့်မယ်ဆိုရင်များသောအားဖြင့်နှစ်ဘိန်းပါတဲ့ဟာတွေပေါ့နော်အဲ့ဒါတွေဆိုရင် right ကိုသုံးပြီးစီးလို့ရတယ်ဥပမာစက်ဘိန်းတို့ဆိုင်ကယ်တို့ပေါ့နော်ပြီးရင်နောက်တစ်ခုကတရိတ်ဆန်တစ်ကောင်ကောင်စီးရဲဆိုရင်လည်း right ကိုသုံးပြီးစီးလို့ရတယ်ဒီမှာငါကမြင်းစီးတာမျိုးပေါ့နော်ဒါမှမဟုတ်ရင်စင်စီးရမျိုးပေါ့ကိုကြိုက်တယ်လို့ဒီတရိတ်ဆန်တစ်ကောင်ကောင်စီးရဲဆိုရင်ဒါ right ကိုသုံးပြီးစီးလို့ရတယ် okay example အနေနဲ့ဆိုရင်တော့ I am riding my bicycle with my friends ပေါ့ငါတငယ်ချင်းတွေနဲ့စပိန်စီးနေတယ်ဆိုအဲ့လိုပုံစံမျိုးပြီးရင်နောက်တစ်ခု I am riding my motorcycle ဆိုရင်လည်းငါကဆိုင်ကယ်စီးနေတယ်ဒါဆိုရင်လည်းသူကကိုကမောင်းတာထဲဆိုင်စီးတာဖြစ်ပါတယ်မောင်းနေဆိုရင်တော့ drive နဲ့သုံးပြီးမောင်းလို့ရတယ်ပေါ့right ကိုသုံးပြီးတော့ပို့ပေးလို့ရတယ်လို့ပို့ခိုင်းလို့ရတယ် will give you a ride to the school ငါမင်းကိုကျောင်းပို့ပေးမယ်အဲ့လိုသုံးနေရတာပဲအဲ့တော့ငါမင်းကိုကျောင်းပို့ပေးမယ်အဲ့တော့ just give me a ride ငါ့ကိုလိုက်ပို့စမ်းပါအဲ့လိုလည်းသုံးနေရတယ်တရိတ်ဆန်တစ်ကောင်ကောင်စီးတယ်ဆိုလည်းသုံးလို့ရတယ် I am riding a horse ငါကမြင်းတစ်ကောင်စီးနေတယ်ပုံစံမျိုးကားတွေစီးတာဆိုရင်တော့သူက take နဲ့စီးလို့ရတယ်ဒီ take ကိုသုံးတတ်မယ်ဆိုရင် 30% လောက်အထိပေါ့နော်အဲ့တော့ English မှာအများကြီးပြောလို့ရတယ်ဆိုတော့ဥပမာ I am taking a bus ဆိုရင်ငါဘတ်စကားစီးနေတယ်ငါကားစီးနေတယ်ဒါဆိုရင် take ကိုသုံးပေးရမှာမျိုးဖြစ်တယ်ပေါ့တချို့ကြဘယ်လိုမေးလဲဆိုတော့3ဘိန်းစီးရင်ရောဘယ်လိုလုပ်မလဲပေါ့နော်သူက2ဘိန်းလည်းမဟုတ်ဘူး4ဘိန်းလည်းမဟုတ်ဘူးပေါ့နော်3ဘိန်းဆိုရင်လည်းသူက take ကိုသုံးပြီးစီးလို့ရတယ်ပေါ့ okay အဲ့တော့အားလုံးကြိုးရှိသွားမယ်လို့ယုံကြည်ပါတယ်